ဒီ Federal နဲ့ထပ်ပြီးသိကျင်တာပေါ့လေအခုဒီမြန်မာပြည်မှာ Federal လို့ပြောတဲ့အခါမှာတချို့ကကြတော့ Confederation ပုံစံမျိုးပြောနေရတယ်လည်းရှိတယ်ပေါ့လေဆရာတို့ဒီ MC ထိုးထားတဲ့အဖွဲ့တွေကြတော့ Federalism ကိုသွားတယ်ပေါ့လေတချို့ကကြတော့ Confederation လည်းမပြော Federal လည်းမပြောဘူးသူစစ်တဲ့သူအစိုးရနဲ့သူဘာသာသူနေကျင်တဲ့ပုံစံမျိုးရှိတဲ့အုပ်စုကလည်းတဆူရှိတယ်အဲ့တော့ဘလို့ပုံစံမျိုးညှိနိုင်ပေါင်းဆက်ကြဖို့လိုမလဲပေါ့ဒီမှာကျွန်တော်တခုရှင်းပြချင်တာပါလဲဆိုတော့ Federation and Confederation ကွာခြားချက်ပေါ့ Confederation မှာပြည်ထောင်စုမှာဖွဲ့စည်းပုံချီခံဥပဒေမရှိဘူးပြည်နယ်တွေမှာပဲရှိတယ်နံပါတ်1နံပါတ်2ပြည်ထောင်စုမှာပြည်ထောင်စုတမတော်မရှိဘူးပြည်နယ်တွေမှာပဲတက်ရှိတယ်အဲ့ဒီခါကျတော့တော်လေးကိုအလုံးစုစည်းဖို့ဆိုတာမလွယ်ဘူးဒါပေမဲ့ Federal စနစ်မှာကျတော့ပြည်ထောင်စုမှာလည်းနိုင်ငံတော်ဖွဲ့စည်းပုံချီခံဥပဒေရှိတယ်ပြည်နယ်မှာလည်းရှိတယ်ဒါပေမဲ့ပြည်နယ်မှာနိုင်ငံပြည်နယ်ဖွဲ့စည်းပုံချီခံဥပဒေရှိတယ်ဆိုပေမဲ့ပြည်ထောင်စုဖွဲ့စည်းပုံချီခံဥပဒေနဲ့ပြည်နယ်ဖွဲ့စည်းပုံချီခံဥပဒေစန့်ကျင်ကွဲလွဲမှုရှိလာတယ်ဆိုရင်မတူညီမှုတွေရှိလာတယ်ဆိုရင်အလူအလျော့နဲ့ပြည်ထောင်စုကပြည်နယ်ကိုလွှမ်းမိုးရမှာဖြစ်တယ်ပြည်ထောင်စုကပြည်နယ်ကိုလွှမ်းမိုးတယ်အဲ့ဒါနံပါတ်1နံပါတ်2ကကျွန်တော်တို့ Federal စနစ်မှာကျတော့ပြည်ထောင်စုမှာပဲနိုင်ငံတော်တစ်ခုလုံးကိုကာကွယ်တဲ့ပြည်ထောင်စုတပ်မတော်ဆိုတာရှိတယ်ပြည်နယ်မှာပြည်သူ့ရေးကလွေးလို့တခြားတပ်မတော်မရှိဘူးဆိုတော့အဲ့ဒါကွာခြားမှုဖြစ်တယ်ဆိုတော့ကျွန်တော်တို့နေ Confederation တွားဖို့ဆိုတာတော့ကျွန်တော်အမြင်မှာတော့တကယ်ကိုမလွယ်ဘူးလို့ကျွန်တော်မြင်ပါတယ် Federal စနစ်ပဲကျွန်တော်တို့တိုင်းပြည်တွေအကောင်းဆုံးဖြစ်တယ်လို့ကျွန်တော်မြင်တယ်နံပါတ်1နံပါတ်2ခုနဆရာပြောနေတဲ့တချို့ကတော့ Federal လည်းမဟုတ် Confederation လည်းမဟုတ်အဲ့ဒါတော့တချို့ပြောနေတာကျွန်တော်ကြားတာပေါ့နော်သူတို့ကတရုတ်ကိုနမူနာယူတဲ့သဘောရှိတယ်အဲ့ဒီတရုတ်ကိုနမူနာယူတဲ့ဆိုတဲ့နေရာမှာတရုတ်မှာဥမာဖြင့် one country two systems အဲ့ဒါသူတို့ကျင့်သုံးတယ်ဟောင်ကောင်နဲ့မကာအိုမှာနော်ဆိုတော့အမှန်ချင်းချင်းဟောင်ကောင်နဲ့မကာအိုက sub state လို့ဖြစ်နေတယ် sub state လို့ဖြစ်တယ် sub state မှာတော့မှအမှန်ချင်းချင်းက sub state ရဲ့ထူးဆန်းမှုကကျန်တဲ့ကဏ္ဍမှာသူတို့ဟာနဲ့သူတို့အလုံးလုတ်ပိုင်ခွင့်ရှိပေမဲ့နိုင်ငံတော်ကကွေရေးနဲ့နိုင်ငံခြားရေးမှာတော့ပြီးမှကြီးရပြပြန်ပြီးတော့ဂိုင်းတဲ့သဘောလေးရှိတယ်ထို့အတွက်ကြောင့်ကျွန်တော်တို့တိုင်းပြည်လို့တရုတ်လူကြီးကြီးမှာတော့သူတို့ပြီးတော့ခေါင်ကောင်လူရဲ့တမိုင်းကြောင်းကလည်းကြီးမားခဲ့တယ်စီးပွားရေးတိုးတက်မှုကလည်းမြင့်မားတယ်လူနေမှုရှင်းတန်းကလည်းအင်မတန်မှတိုးတက်တဲ့တိုင်းပြည်လူဟာမျိုးမှာတော့ဒီလိုone country two system နိုင်ငံတနိုင်ငံစနစ်နှမျိုးဆိုတာဟာကျင့်သုံးလို့ရပါမယ်ကျွန်တော်တို့နိုင်ငံတွေလွေမလားဆိုတော့ကျွန်တော်စဉ်းစားမိတယ်ထို့အတွက်ကြောင့်ကျွန်တော်တရုတ်ထေးရဲ့အမြင်မှာကျွန်တော်နေကုန်းချုပ်ကြည့်လိုက်တာပါတော့ကျွန်တော်တို့တိုင်းပြည်တွေတင့်တော်ဆုံးကတော့ဘူချောင်းဆန်းပြောသလိုပဲပြည်ထောင်စုစနစ်နဲ့တွားတာအကောင်းဆုံးဖြစ်တယ်အဲ့ဒီလမ်းကြောင်းပေါ်မှာပဲဘူချောင်းဆန်းရဲ့တမီတော်ဆန်းစုကြည်ကလည်းဒီလမ်းကြောင်းကိုကျွန်တော်တို့ချက်ပေးတဲ့အတွက်ကျွန်တော်တို့ဒါအကောင်းဆုံးလမ်းကြောင်းဖြစ်တယ်လို့မြင်ပါတယ်ဟုတ်ဆိုတော့လေနောက်ကဒီအခု MC စာချုပ်ကဒီပြည်ကတိုက်ခိုက်ရေးရဆဲဖို့ရဲ့ပြီးရင်နိုင်ငံရေးဆွေးနွေးမှုတွေအားကောင်းဖို့အတွက်လုပ်တယ်ပေါ့လေဒါပေမဲ့တကယ်တမ်းလက်တွေ့ကြတော့တိုက်ပွဲတွေကလည်းတချို့ဖြစ်နေရတယ်လို့ရှိတယ်ပေါ့နိုင်ငံရေးဆွေးနွေးမှုမှာလည်းအခု RCSS ကလည်းနှုတ်ထွက်ဟိုယာယီရဆိုင်တာတွေလုပ်အခုပြန်လာပါပြီKNU ကလည်းယာယီရဆိုင်တာလည်းအခုပြန်လာပါပြီပြီးရင် GNCN စီဝေးကလည်းမဖြစ်နိုင်ဘူးတနည်းနဲ့ချိန်လောက်ရမယ်ဆိုတော့ညီလာခံလည်းမဖြစ်နိုင်ဘူးအဲ့ဒါက MCA ပြက်ပြီဆိုတဲ့ဟာမျိုးတွေလည်းတချို့ပြောနေကြရှိတယ်အဲ့တော့ဒီဟာအကောင့်တွေဖော်မှုပေါ်မှာမလိုက်နာတာကဘာလို့လဲ MCA ကိုမယုံကြည်လို့လားမီဒီယာနဲ့တရှင်းပေါ့နော်ကျွန်တော်ပုံပွင့်လင်းတင်ပြချင်တာကျွန်တော်အနေနဲ့ခုန fishing နဲ့ process နဲ့ fishing လို့ခေါ်တဲ့ process ပေါ့နော်အဲ့ဒါနဲ့ substance လို့ခေါ်တဲ့ရလဒ်အဲ့ဒီနှစ်ခုကိုကျွန်တော်တို့ခွဲခြားဖို့လိုတယ်အခုကကျွန်တော်တို့ကဒီငင်းချမ်းရေး fishing ကနေပြီးတော့ပြည်ထောင်စုငင်းချမ်းရေးလာခံတွေကျင်းပပြီးတော့ဘာရမလဲဆိုတော့ကိုကျွန်တော်တို့အဓိကမကြည့်ဘဲနဲ့ဒီ fishing ကိုကျွန်တော်တို့ကထက်ခါနှုတ်ကြောင်းပြန်ပြီးတော့တွားနေတဲ့ဟာများကျွန်တော်တို့ရဲ့အခက်အခဲဆုံးဖြစ်နေသလားလို့ကျွန်တော်သုံးသပ်မိတယ်ကျွန်တော်အရင်တော့အာမလို့အာမရအမေရိကန်ဖြစ်ခဲ့တာတခုရှိတယ်အဲ့ဒါပါလဲဆိုတော့အခုကျွန်တော်တို့ Federal စနစ်ကိုတော်လကောင်းနော်ပြီးတော့ကိုပိုင်ပြဋ္ဌာန်းခွင့်ကိုတော်လကောင်းကျွန်တော်တို့တောင်းဆိုတယ်တောင်းဆိုတဲ့လူကတိုင်းရင်းသားတွေဖြစ်တယ်ပြည်နယ်ကဖြစ်တယ်အဲ့ဒီခါကျတော့ကျွန်တော်တို့ကဘယ်လိုဆွေးလိုက်တယ်လဲဆိုတော့တိုင်းရင်းသားတွေတောင်းပြန်ပြီကိုပိုင်ပြဋ္ဌာန်းခွင့်ဆိုတော့ခွဲထွက်ရေးပြည်နယ်ဖွဲ့စည်းပုံစီခံဥပဒေဆိုတော့ခွဲထွက်ရေးလို့ကျွန်တော်တို့ကိုဆွေးတယ်ဒါပေမဲ့ဒီတိုင်းပြည်ကနိုင်ငံတစ်ခုဖြစ်တယ်
ပြည်ထောင်စုတစ်ခုဖြစ်တယ်ချင်းပြည်နယ်နဲ့လူအပ်ချက်နဲ့ချင်းပြည်နယ်ရဲ့လူအပ်ချက်နဲ့ရန်ကုန်တိုင်းလူအပ်ချက်အတူတူပဲဖြစ်တယ်မန္တလေးတိုင်းလူအပ်ချက်နဲ့ကချင်ပြည်နယ်လူအပ်ချက်အတူတူပဲဖြစ်တယ်ကဲဒီလိုအတူတူဖြစ်နေရတာနဲ့ဘာဖြစ်လို့ကျွန်တော်တို့တိုင်းရင်းသားတွေရပဲဖက်ဒရယ်ကိုနေတာလဲအမှန်ချင်းချက်ဒီလမ်းကြောင်းကိုချပေးတော့ဘူးချုံအောင်ဆန်းဗမာတွေကဘာလို့မြင်နေတာလဲဗမာနိုင်ငံရေးပါတီတွေဘာလို့မြင်နေတာလဲကျွန်တော်အမေရိကန်အမလို့အမြဖြစ်တယ်အကေလို့တော့မန္တလေးတိုင်းကလူကရန်ကုန်တိုင်းကလူကAOT တိုင်းကလူကဗမာတရုတ်ကကိုပိုင်ပြတ်ထန်းခွင့်ကိုတက်ဆိုင်ရာတိုင်းဒေသကြီးအတွက်ပြီးတော့ပြည်နယ်ဖွဲ့စည်းပုံချီခံဥပဒေတွေကိုတိုင်းဒေသကြီးဖွဲ့စည်းပုံချီခံဥပဒေတွေကိုသူတို့ရဲ့အဲ့ဒီဖွဲ့စည်းပုံချီခံဥပဒေကိုသူတို့ပြည်နယ်တွေလေ Federal စနစ်အရာလူကိုလူတွေဆိုတာတောင်းဆိုပေးလိုက်လို့ရှိရင်ဘယ်သူကသူတို့ကိုခွေထွေးရသမားလို့ပြောမှာလဲဆိုတော့ကျွန်တော်အချင်းကတော့အမလို့အမရပါတော့ဗမာညီနောင်တွေကကျွန်တော်တို့နဲ့တူလက်တွေ့ပြီးတော့တောင်းဆိုတင်တယ်ဆိုတော့ကျွန်တော်တို့ပြောတယ်အခုကတော့ကျွန်တော်တို့ NLD အစိုးရရဲ့နိုင်ငံတော်ကြီးကြီးနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ကကျွန်တော်တို့ပြောရမယ့်အားလုံးကိုလည်းသူကပြောပြလိုက်ပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဆွေးနွေးပွဲကတော့စစ်ဆက်ပြီးတော့အရှင်ချောလိမ့်မယ်လို့ကျွန်တော်အကြီးကြီးပဲမျှော်လင့်နေပါတယ်ဟုတ်ဆရာပြောတဲ့အတိုင်းဆိုရင်ဒီ Federalism နဲ့ပတ်သက်ပြီးဗမာကတောင်းဆိုမှုအားနည်းရဆိုတာလေဆရာတို့ဒီဗမာမဟုတ်သောတိုင်းရင်းသားတွေကဗမာတွေကိုစီးရုံးဖို့မလိုဘူးလားပေါ့နောက်တစ်ခုက21ပင်လုံးစီဝေးမှာဗမာကိုစားပြုတာဘယ်သူရှိတယ်ဘယ်သူကကိုစားပြုနေရလဲသူတို့ရဲ့သဘောထားကဘာလဲဆိုတော့ဆရာတို့စမ်းစစ်ပြီးပြီလားပေါ့ဟုတ်ကဲ့အဲ့ဒါတော်တော်ကောင်းတဲ့မိခွန်းပဲဘာဖြစ်လို့လဲဆိုတော့ခုချိန်မှာပေါ့နော်ကျွန်တော်တို့အနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းနဲ့အစိုးရနဲ့ညှိနှိုင်းတဲ့သဘောဖြစ်တယ်သို့တော့ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေမှာပါလာတာ ABSDF ပေါ့ ABSDF ကတော့ចောင်းသားကိုချီခံတာလူမျိုးကိုချီခံတာမဟုတ်ဘူးတော်တော်ကျွန်တော်တောင်းဆိုချက်အတူတူဖြစ်တယ်ခုနကျွန်တော်အမလို့အမရဆိုတဲ့ဟာမျိုးကတော့ဘာခေါ်မလဲနိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်ကလည်းအဲ့ဒီနေရာပြောတယ်ယနေ့ထိကျွန်တော်တို့မှာဘာမှတင်ပြတာမရှိဘူးတိုင်းရင်းသားတွေတင်ပြတာပဲကျွန်တော်မတို့ကလိုက်ပြီးတော့ထုတ်ခံတဲ့သဘောရှိတယ်ဆိုတော့သူပြောတယ်ဆိုတော့ကျွန်တော်တို့ကိုတစ်လက်အခွင့်အရေးပေးတဲ့ပုံစံမျိုးသူတို့စဉ်းစားခဲ့တာများဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့လူအချက်တူပါတယ်အခုငင်းချင်စစ်ဆက်တော့ဖို့လူတွေဆိုတဲ့အပေါ်မှာသူကခေါ်တော့သူတို့ရဲ့မူနဲ့ policy ကိုချက်ပေးလိုက်ပြီဆိုတော့ကျွန်တော်တို့ကခုချိန်မှာဟိုတုန်းကပြည်နေပြည်မှဆိုပြီးတော့ခွေးချတာတော့ဗမာနဲ့တိုင်းရင်းသားဆိုပြီးတော့ခွေးချတာတော့အဲ့ဒီဘောင်ကတော့ကျိုးသွားပြီလို့ကျွန်တော်မြင်ပါတယ်နိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်ရဲ့မြင့်ခွန်းကဒီခြားနာမှုအလုံးကိုသူကတရားဆက်ပေးလိုက်ပြီဘာခေါ်မလဲဒီကျွန်တော်တို့ကိုကာစီလုံးနေတဲ့တိုင်းကြီးကပျော်သွားပြီလို့ကျွန်တော်အဲ့လိုပဲမြင်ပါတယ်ဒါဆိုဆရာဒီ MC စာချုပ်ကိုပြန်လဲကျင် MC စာချုပ်ထဲမှာဆိုရင်လည်းကျွန်တော်တခုတတိထားမိတာလေတရားဥပဒေမဲ့မဖမ်းဘူးလို့မတတ်ဘူးလို့ဒီမြို့သမီးတွေကိုလည်းကြမ်းမဖက်ဘူးလို့မြို့တွေကိုစစ်သားမစစ်တောင်းအောင်လို့တက်စကန်ကိုပဲဒီတဝိုက်တွေမှာမထားဘူးဆိုတော့မျိုးတွေပါတယ်ဒါနဲ့တိုက်ပွဲဖြစ်တဲ့ဒေသတွေမှာဆိုရင်ဒါတွေကလိုက်နာမှုအားနည်းတယ်တချို့ဟာတွေတက်ခံရတာရှိတယ်စစ်ရမှုကျူးလွန်တယ်လို့ပြောရင်ဆွဲရကြမလားတော့မသိဘူးပြင်းထန်မလားတော့မသိဘူးဒါမျိုးတချို့ဟာလေးတွေကဒါမျိုးလေးတွေလောက်တာရှိတယ်အဲ့ဒါကိုတားဆီးနိုင်တဲ့ရေးယူနိုင်တဲ့ဥပဒေပဲဖြစ်ဖြစ်ရန်တရားပဲဖြစ်ဖြစ်မပါတာတွေ့ရတယ်တချို့ကတော့ GMC ကိုအကြောင်းပြတယ်လေအဲ့ဒါဘာဖြစ်ခဲ့လို့ကျွန်တော်ကြည့်ရတယ်လို့ဆိုရင် NCA လက်မှတ်ထိုးထားတဲ့ဖွဲ့နဲ့အစိုးရကြားမှာပြိပက္ခတစုံတစ်ခုဖြစ်တယ်ဆိုရင်နှစ်ရက်မကြာဘူးကျွန်တော်ချက်ချင်း GMC လမ်းကြောင်းနဲ့ဖြည့်ရှင်းလို့ရတယ်အဲ့ဒါတော်တော်ခိုင်မာတဲ့လမ်းကြောင်းဖြစ်တယ်လို့ကျွန်တော်မြင်တယ်သို့တော့ခုနကဆက်ပြောနေတဲ့ကိစ္စတွေအားလုံးကဘယ်မှာသွားဖြစ်လဲဆိုတော့တိုက်ပွဲတွေဖြစ်နေတာကစခုနဘာခေါ်မလဲအကြံပေးမှုဆိုတာတော့တိုက်ပွဲဖြစ်တယ်ဆိုရင်တော့ဒါမျိုးတော့ဖြစ်တတ်တာပေါ့နော်ဆိုတော့တိုက်ပွဲဖြစ်နေတယ်ဆိုတော့ကိုပဲကျွန်တော်တို့သုံးရအောင်ဆိုတော့တိုက်ပွဲတွေဆက်ပြီးတော့ဖြစ်နေတဲ့ဟာတွေက NCA လက်မှတ်မထိုးတဲ့လက်နက်ကိုင်ဖွဲ့စည်းတွေရဲ့ data မှာဖြစ်တာများတယ်ဆိုတော့အဲ့ဒီတွေ့ကြောင့်ကျွန်တော်တို့ညီနောင်တိုင်းရင်းသားတွေပေါ့နော်သူတပင်းကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်း NCA လက်မှတ်ထိုးဖို့အတွက်လဲ NCCT ဆိုပြီးတော့ကျွန်တော်တို့ဖွဲ့ပြီးတော့တူတကွဆွေးနွေးခဲ့တဲ့ဖွဲ့တွေပဲများပါတယ်အဲ့ဒီဖွဲ့တွေအနေနဲ့ခုကကျွန်တော်တို့က NCA လမ်းကြောင်းအရကျွန်တော်တို့ဆက်သွားလို့ရတယ်ကျွန်တော်တို့တူတကွရက်တည်လို့ရှိရင်ကျွန်တော်တို့လူချင်တာပူပြီးတော့ရနိုင်တယ်ဆိုတော့ဒီဖြစ်စဉ်ကြီးတွေမှာကျွန်တော်တို့လက်မှတ်မထိုးသေးတဲ့ညီနောင်အားလုံးဝိုင်းပြီးတော့ပါပြီးတော့ကျွန်တော်တို့တွားလိုက်လို့ရှိရင်အချိန်ဟုန်ပူပြီးတော့မြန်မယ်ကျွန်တော်တိုင်းပြည်တွေပူချူရှိမယ်ကျွန်တော်ထူးသဖြင့်ကျွန်တော်တိုင်းရင်းသား
လူမျိုးများပြည်နေမှာရှိတဲ့တိုင်းရင်းသားလူမျိုးများတွေပူချူရှိမယ်ထို့အတွက်ကြောင့်ကျွန်တော်ဖိတ်ခေါ်ခြင်းပါတယ်အခုကကျွန်တော်တို့တိုင်းရင်းသားတွေနှစ်ပေါင်း90တောင်းဆိုတဲ့ Federal Principle နဲ့နိုင်ငံတော်တိုင်ပင်ခံသဘောတူလိုက်တဲ့ Federal Principle အတူတူပဲဖြစ်နေပါပြီဒီတိုင်းကျွန်တော်တို့ဝိုင်းပြီးတော့သွားရအောင်လို့ကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ဟုတ်ဆိုတော့ခါကြတော့လေဒီ MC လက်မှတ်မထိုးရသေးတဲ့အဖွဲ့တွေကအများဆုံးအဲ့လိုမျိုးကိစ္စလေးတွေဖြစ်နေတယ်ဆိုပေမဲ့ MC ထိုးထားတဲ့အဖွဲ့အချင်းချင်းမှလည်းဖြစ်နေရလေတချို့လေးတွေ့ရတယ်ပေါ့ဟုတ်ကဲ့အဲ့ဒါမှာ GMC ကဒီဒေသခံတွေလူကွင်ကျိုးဖောက်ခံရတာနဲ့ပတ်သက်ပြီးစီစစ်ရတာတွေတန်ကြားစာတွေလက်ခံတာတွေလုပ်တယ်ပေါ့လေဒါပေမဲ့သူတို့ကိုလာတိုင်တဲ့လူတွေလာတိုင်ဖို့အခက်အခဲရှိတယ်ပေါ့လေလာတိုင်ရောသူတို့ကိုဘယ်လိုမျိုးလုံခြုံရေးအရာအကာအကွယ်လုပ်ပေးမလဲပေါ့လုပ်ပေးတာလည်းအားနေတယ်ပေါ့လေအဲ့တော့လာတိုင်တဲ့လူတွေကလည်းသိပြီးမလုပ်ရဘူးဟုတ်ကဲ့အဲ့ဒါအားနေချက်တွေကို GMCN ကပြင်ဖို့ရှိမလားပြင်ဖို့လူမလား GICM နေနဲ့ခုနနိုင်ငံတော်ပတ်တိုင်းပင်ခံပုဂ္ဂိုလ်ရဲ့မင်းခွန်းထဲမှာလည်းပါတယ်ကျွန်တော်တို့ EAO တွေတောင်းဆိုတဲ့တောင်းဆိုချက်ထဲမှာလည်းပါတယ်အဲ့ဒါပါလဲဆိုတော့ NCA စာချုပ်အကောင့်တွေပုံမှုကိုကျွန်တော်တို့နေနဲ့ပြန်ပြီးတော့သုံးသပ်ဖို့လိုတယ်အဲ့ဒီထဲမှာကျွန်တော်တို့ JMC ဖွဲ့စည်းမှုကိုလည်းခိုင်မာအောင်လုပ်ဖို့လိုတယ်ဆိုတာမျိုးကျွန်တော်တို့တင်ပြထားတာရှိပါတယ်ဆရာပြောတာကျွန်တော်မငြင်းဘူးဖတ်တယ်ဥပမာဖြင့် JMC ဆိုတာပြည်ထောင်စုစစ်မှဖွဲ့တယ်ပြည်နယ်စစ်မှဖွဲ့တယ်ပြီးတော့local ပေါ့လေဒေသန္တရရှင်းမှလည်းကျွန်တော်တို့ဖွဲ့တယ်ဆိုတော့ဒါပေမဲ့အခုထိကဥမာပြင်ကျွန်တော်တို့ချင်းပြည်နယ်မှာပြည်နယ်ရှင်းမဖွဲ့နိုင်သေးဘူးရခိုင်ပြည်နယ်မှာ ALP နေနဲ့မဖွဲ့နိုင်သေးဘူးအဲ့ဒါမျိုးခက်ခဲရတော့ကျွန်တော်တို့မှာကြုံနေတော့ပါပဲဆိုတော့ဒါဒီကတော့ကျွန်တော်တို့အနေနဲ့ဆရာကြီးနှစ်ပေါင်း90ကြာပြီဖြစ်တဲ့ပြည်ပကိုဖြည့်ရှင်းတဲ့နေရာမှာယုံကြည်မှုတွေကလည်းအားနေတယ်အကောင့်တွေပုံမှုမှာလည်းအားနေတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဝန်ခံပါတယ်ဆိုတော့ဒီဟာတွေကိုအကောင်းဆုံးဖြစ်အောင်ကျွန်တော်တို့အနေနဲ့ပြန်လုပ်ဖို့လိုတယ်ဆိုတာလည်းကျွန်တော်တင်ပြချင်တယ်အခုငင်းချင်ဖြစ်စဉ်က institution ခိုင်မာတဲ့ရန်တရားပုံစံမျိုးနဲ့ကျွန်တော်တို့ဖန်တီးဖို့လိုတယ်ဥပမာအဖြစ်ကျွန်တော်အမြဲတမ်းပြောတယ် UPDJC နိုင်ငံဆွေးနွေးပွဲကိုဥဆောင်လမ်းညွှန်ကြီးကြပ်ရမယ်ဆိုတဲ့ကော်မတီအဲ့ဒီနိုင်ငံဆွေးနွေးပွဲနှစ်ပေါင်း90ကြာပြီဖြစ်တဲ့ပြဿနာကိုဖြေရှင်းဖို့အတွက်တာဝန်အကြီးဆုံးဖြစ်တဲ့ကော်မတီအဲ့ဒီကော်မတီအတွက်ယနေ့ထိရုံးတော်မရှိဘူးနော်ဆိုတော့ရုံးတော်မရှိဘူးအခိုင်အမာမရှိဘူးအတွင်းမှုဖွဲ့တွေရုံးထိုင်ဖို့သူတို့ကိုထုတ်ကူပြုမဲ့ဘာခေါ်မလဲနီးပညာထုတ်ကူပြုဖွဲ့ဒါဒီကျွန်တော်တို့မရှိသေးဘူးဒါကကျွန်တော်တို့အနေနဲ့ဟိုနိုင်ငံတော်အစိုးရဘက်ကိုလည်းကျွန်တော်တို့အမြဲတမ်းပြောတယ်သူမြတ်တိုင်းပြည်မှာလို့ဒီလူငင်းချင်းဖြစ်စဉ်ကိုဆောင်ရွက်တဲ့ခါကျလို့ရှိရင်မြန်ဆန်ဆောင်ရွက်နိုင်အောင်ဝန်ကြီးဌာနတစ်ခုတောင်ဖွင့်တယ်လို့ဝန်ကြီးတစ်ပါးကိုခန့်တယ်လို့အဲ့လိုပုံစံမျိုးနဲ့လုပ်ရင်တော့ပို့ပြီးတော့မြန်ဆန်မယ်လို့ကျွန်တော်တို့ဆိုပြောမှုတယ်ဆိုတော့အခုကတော့ကျွန်တော်တို့ဖြစ်စဉ်ကြီးကလည်းနည်းနည်းဆရာစောစောပြောလို့ပေါ့နည်းနည်းအီလေးဖြစ်နေတဲ့ဟာကိုကျွန်တော်တို့ကြော်လွန်ပြီးတော့ပေါ့နော်အခုနှစ်ပတ်လေးကျင်းပပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်မျှော်လင့်ပါတယ် JICM နဲ့စီဝေးလေးမြန်ဆုံးပြန်ခေါ်နိုင်မယ်အဲ့ဒါနေပြီးတော့ကျွန်တော်တို့ပြည်ထောင်စုငင်းချင်းကြီးလက်ခံလဲအခုကျွန်တော်တို့မျှော်မှန်းထားတာတော့2020နှစ်ဥပိုင်းမှာကျင်းပဖို့ဆိုတဲ့ဟာလေးကျွန်တော်တို့စီစဉ်ထားတာတွေရှိတယ်ထို့အတွက်ကြောင့်ကျွန်တော်ပြန်ပြီးတော့ဆောင်ရွက်နိုင်ပါလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ဒီနောက်တစ်ခုအသိဉာဏ်လေးဆရာဒီဆရာပြောလို့ပေါ့ကျွန်တော်တို့ကငြိမ်းချမ်းဆွေးနွေးနေယုံကြည်မှုအားနည်းတယ်ပေါ့လေအားနည်းနေတုံးပဲပေါ့ဒါပေမဲ့လက်နက်ကင်တိုက်ပွဲတွေကလည်းခုချိန်ကြီးမရက်နိုင်ဘူးအဲ့ကြားထဲမှာကျွန်တော်တို့ကအရက်သားတွေတက်နိုင်ဆုံးအနည်းဆုံးပေါ့လေထိခိုက်မှုမဖြစ်အောင်လို့ဘယ်လိုပုံစံသွားမလဲပေါ့လေဥပမာဒါမှမဟုတ်ဒီလက်မှတ်ထိုးတဲ့ဘွယ်လက်မှတ်ထိုးတဲ့ဘွယ်တက်မတော့အားလုံးကိုလွှမ်းခြုံနိုင်တဲ့ကြားထဲကဒီလူခွင့်ရေးကော်မရှင်တရက်ပုံစံမျိုးထားပြီးမှတားဆီးနိုင်ဖို့ဒါမျိုးတွေလုပ်ဖို့မလိုဘူးဒါလူတာပေါ့ဒါပေမဲ့ဒါမျိုးကတော့ကျွန်တော်တို့အနေနဲ့ဟိုကျွန်တော်တို့ EAO ပေါ့နော်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေအနေနဲ့ဒီငင်းချမ်းရေးဖြစ်စဉ်မှာပါဝင်နိုင်တဲ့လမ်းကြောင်းက NCA လမ်းကြောင်းတစ်ခုပဲရှိတယ်ဆိုတော့အဲ့ဒီ NCA လမ်းကြောင်းအနေနဲ့ကျွန်တော်တို့ဆောင်ရွက်တဲ့ကိစ္စမှာတော့ကျွန်တော်တို့အနေနဲ့အပြည့်အဝပေါ့တတ်နိုင်တဲ့အရာသားများကိုဘယ်လိုကာကွယ်ရမယ်ဆိုတဲ့ဟာမျိုးဟိုဆရာလေး NCA ဖတ်ပြီးသားဖြစ်မှာပါဆိုတော့အဲ့မှာကျွန်တော်တို့အယက်သားကာကွယ်ရေးတို့လူအခွင့်အရေးကာကွယ်ရေးတို့ကျွန်တော်အပြည့်စုံကြီးထားတယ်ဒါပေမဲ့အဲ့ဒါဒီကိုကောင်ထေဖို့ခုရန်တရားလေ JMC ရလွှဲလို့တရားမရှိပြန်ဘူးဆိုတော့အဲ့ဒါမလုံလောက်သေးဘူးလူခွင့်ရေးကော်မရှင်တို့ဟာမျိုးဖွဲ့စည်းတင်တယ်ဆိုတဲ့ဟာမျိုးလေးကျွန်တော်တို့တင်ပြထားတာရှိတယ်ဆိုတော့ဒါမျိုးကိုကျွန်တော်တို့ဆောင်ရွက်နိုင်ဖို့အတွက်ဆိုရင်နိုင်ငံတော်ရန်တရားကိုတုံးချပြီးတော့အစိုးရဖက်ကနေပြီးတော့ဆောင်ရွက်လိုက်လို့ရှိရင်အင်မတန်မှတင့်တော်တာဖြစ်တယ်တုတ်ဒီမဟုတ်နိုင်ငံတကာဟိုအဖွဲ့အစည်းတွေပါဝင်ပြီးတော့ပေါ့နော် UN ပဲဖြစ်ဖြစ်
တခြားကျွန်တော်အင်းနီချင်းနိုင်ငံတွေပဲဖြစ်ဖြစ်ပူးပေါင်းပြီးတော့ဒါဆောင်ရွက်တဲ့ဟာမျိုးလုပ်တင်တယ်လို့ကျွန်တော်မြင်တယ် โอเค Miss Mamida ကိုဒီလို interview ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ် ကျေးဇူးတင်ပါတယ်ခုလိုလာပေးတဲ့အတွက်ကျေးဇူးပါ